လွတ်လပ်တဲ့အနုပညာဆိုတာလွတ်လပ်တဲ့တွေးခေါ်ပေါ်မှာအခြေပြုပါတယ်လွတ်လပ်တဲ့တွေးခေါ်ရှိမှလားလွတ်လပ်တဲ့အနုပညာဆိုတာဘုဖွဲ့နေဒီအတွက်ကြောင့်လဲလွတ်လပ်ခြင်းအနုပညာရုပ်ရှင်ပွဲတော်ကို2012ခုနှစ်ဇန်နဝါရီလ4ရက်လွတ်လပ်ရေးနေ့ကနေစတင်လို့ပထမအကြိမ်ကျင်းပနေရပါတယ်ဒီပွဲတော်မှာနေလွတ်လပ်စွာအနုပညာကိုဖန်တီးနိုင်ရတဲ့ပေါ်ထုတ်နိုင်ရတဲ့လူငယ်ဒါရိုက်တာပေါင်းများစွာမူထုတ်နိုင်ရပါတယ်ဒါကြောင့်လဲဒုတိယအကြိမ်လွတ်လပ်ခြင်းအနုပညာရုပ်ရှင်ပွဲတော်ကို2013ခုနှစ်ဇန်နဝါရီလမှာထပ်မံကျင်းပနေရပါတယ်ဒီအချိန်မှာတော့လွတ်လပ်ခြင်းအနုပညာဂီတပွဲတော်ကိုပါထည့်သွင်းကျင်းပနိုင်ရပါတယ်ဂီတပွဲတော်ကလည်းဘူဂျောင်းဆန်းကိုပြုတဲ့ခေပေါ်တန်စီတည်တခြင်းများခေပေါ်တည်တခြင်းများမြမတန်စီတည်တခြင်းများကိုဖန်တီးခဲ့ကြတာအားရစပြုတွေ့မြင်ခဲ့ကြပါတယ်ဒီအတွက်ကြောင့်လဲဒုတိယကြိမ်လွတ်လပ်ခြင်းအနုပညာရုပ်ရှင်ပွဲတော်နဲ့ဂီတပွဲတော်မှာနောက်ဆုံးစကားတဲ့အဆင့်ကိုရောက်ရှိလာခဲ့တဲ့ဇာကာမြတ်တည်တခြင်းများကိုမိဘပြည်သူများစီအရောက်ပြပို့လိုက်ပါလွတ်လပ်လပ်ခံစားကြည့်ရှုနားဆင်နိုင်ကြပါစေ对来待但修的你嘛得边家的你嘛露露得把了你没事你来看到过个比乱露下的你是嘛拉拉比魔术你要你听你对比不出家的亲你နေလုံးထားတဲ့မိုးတွေကိုပစ်ချလူနေမှုအဆင့်တန်းတွေကိုဘလို့ဥပဒေနဲ့မှမြင့်လို့ရမလဲ။လမ်းမလေးပြေးဆိုင်တိုင်းအထက်မြေတိုက်တွေကိုရေကျဲမဲ့စွာငေးပြီးရေကျဲရှိရှိတောက်ခေါက်ခေါက်လှုပ်ရတာကိုပဲအရသာတစ်ခုလို့ခံစား။ယူဇာပေါ်စင်တစ်ခွက်ကိုကာလာတင်ပေးပါဒီမိုကရေစီဆိုတာကြီးရလာရင်တော့အားလုံးဖြစ်လာမှာပဲလေအဲ့ဒီလိုမျိုးလက်ချက်ကိုကြီးကြီးမားမားခံစားရတယ်။ကဲတော့လူရင်းတယောက်ကလူရင်းတယောက်လိုတွေ့နေတာပေါ့။ဘာမစရှာပါနေတဲ့ကဘာကြီးမှလူရဖြစ်တာကပြဿနာပဲနေမှာ။လူနေမှုစဉ်းစားတွေကတရားပြည့်တရားရက်တွေပူပူပြီးရှိလာသလိုရမြောက်တဲ့ကလေးတွေလမ်းပေါ်မှာပူပူများလာတယ်။အိမ်ကားတွေလည်းနေစရာပိုချက်တွဲလာပြီ။ iPhone ဆိုတာဘလို့ပစ္စည်းမျိုးလဲ။နားမှာကြားကြားနေတာကြားပြီ
လက်တော့တလုံးစင်းတော့ကိုဟန်ပါပါနဲ့မေးကြည့်မိရင်ဘယ်လိုနေမလဲလက်တော့အကြီးကြီးရဲ့သတင်းကိုတီဗီတိတိလေးနဲ့ကြည့်နေရတယ်တိတ်အဆင်မပြေဘူးစက်ကနလာမအေး LCD Plus ဝင်ဘလောက်ပေးရမလဲသတင်းနဲ့စင်ကွက်ဝယ်ပြီးလက်နဲ့တွန်းရတဲ့ဟန်ဆက်လေးလည်းကိုင်းကြည့်ကျင်သေးတယ်ဒီကုန်ချီကဥလိကြီးပြင်ပြီးသွားရင်တော့အဲ့ဒါလည်းဖြစ်လာမှာပဲလေဒီမိုကရေစီဆိုတာကြီးကလမ်းမောကလေးတွေကိုစာတင်ကြောင်းတွေရောက်သွားစီမှာလားအင်းမောတင်ကနေတဲ့စိုးရင်ထိုင်လန့်တွေရဲ့စိတ်တွေပျောက်သွားစီမှာလားကောင်းရင်ချတဲ့ကောင်းမလေးတွေဆက်ရုံအလုံးရုံတဲကိုပြန်ရောက်သွားစီမှာလားကဲဆိုလူဝင်ကြပါလူဝင်လူဝင်တွေးနေတာပေါ့လေခုတော့ဒီလုံးလို့လေဒါတော့စိုးစိုးလေးလေလို့လေအလုပ်တစ်ခုခုလို့လေတင်းတင်းနဲ့ညစာခုလို့လေခေါင်းချိန်မှာအလန့်တကြားအဲစင်းအစ်မခံရဖို့လို့လေဒီသာရှိပါလေးစိတ်ချမ်းသာထားဖို့လို့လေတကယ်တော့လူရင်းပြောင်းလူရင်းပြောင်းလို့ပဲတွေးတင်တာပေါ့လေအရေးကြီးတာမကြီးရဘူးတိတ်တော့မသိခွေးကြီးကိုချေကဥရေကြီးပြင်ပြီးသွားရင်ဒီမိုကရေစီဆိုတာကြီးရပြီးသွားရင်ဝေဒနာတွေထွက်လာမှာမဟုတ်လားဒီမီဒီယာလူဝင်ပြောင်းလို့တည်ပြီးလက်ကုပ်ပြီးမျောလင်းချက်ကိုခံစားရတယ်အသက်ရှူတယ်လေမာတော့တပြင်းချတယ်နေကပ်ပါနေရစေဒီနေ့တော့ထားတာတွေမောတယ်ကိုမိနာမပြစ်ချ